ရဲစံကာကွယ်စောက်လျှောက်ရေလှုပ်ရှားသူတွေထိမ့်သိမ့်စောက်လျှောက်ရေဝါရီတွေနဲ့သိပံပညာရှင်တွေဟာအမေရိကန်နိုင်ငံရဲ့မြို့တော်မှာကြောင်တွေတကောင်မှမကြံရအောင်ရေတွက်တဲ့သုံးနှစ်ကြာလုပ်ငန်းကြီးကိုစောင့်ရွက်နေကြပါတယ်။သူတို့ဟာဝါရှင်တန်မှာရှိတဲ့အိမ်ွေးအိမ်ပြင်းနဲ့ကာကွယ်ပေးထားတဲ့ကြောင်တွေဘလောက်ထိရှိနေတယ်ဆိုတာကိုအနည်းငယ်စုံတိကျစွာရရှိနိုင်မှာဖြစ်ပါတယ်။ ဒီစီကြောင်အရေးအတွက်ကောက်တဲ့လုပ်ငန်းရဲ့အစပိုင်းအဖြစ်တု့တေသနာသမားတွေဟာတော်ရိုင်းသောကင်မရာတွေကိုဝါရှင်တန်ဒီစီမြို့တော်တလျှောက်နေရပန်း1500ကျော်မှာတပ်ဆင်ထားကြပါတယ်သူတို့ဟာကြောင်တွေရင်မကပဲရှင်တွေတောကြောင်တွေမျိုးတွေနဲ့တမင်တွေကိုပါရုပ်ပုံမှတ်တမ်းတင်ပေးနိုင်ပါလိမ့်မယ်ဒီစီကြောင်စေးကောက်ရာမှာအိန်းထဲမှာပဲနေတဲ့ကြောင်တွေအိန်းတွေကလည်း အိမ um, uh, ်ပြေဝင်လိုက်ထွက်လိုက်လုပ်တဲ့ကြောင်တွေ ਨੇ အပြင်းမာပဲရှိနေပြီရက်ကွက်ကဆောက်ရှောက်ထားကောင်ထားရတတ်တဲ့ကြောင်တွေအလုံးပေါဝင်နေလို့ကျနာတော့ကယ်ဆက်ရေးမဟာမိတ်အဖွဲ့ရေး COU Defining up ပြောပါတယ်ဂျမားတို့ကလူတွေကိုအကြံပေးနေတာကကြောင်တွေဟာအိမ်တွင်းပြိဆိုင်ဖြစ်နေတယ်ဆိုတာပဲဖြစ်တယ်ကနဦးယူထားတဲ့အရေးအတွက်အများစုဟာအိမ်တွင်းကြောင်တွေဖြစ်ပြီး ပြင်ပမှာနေကြတဲ့ចောင်းရီအတွက်ဟာအလုံး내ပားတယ်လို့လဲသူမကပြောပါတယ်ဝါရှင်တန် டி စီမှာအခုចောင်းကောင်းရီနှသိမ်းလောက်ရှိပြီတဝက်လောက်ဟာအိမ်ចောင်းတွေဖြစ်ကြပြီအိမ်ထဲမှာပဲချိန်ပြည့်နေကြတယ်ចံတဝက်ကအ초ဟာအပြင်းမှာနေခြင်းလောက်နေကြပြီအ초ကတော့အချိန်အကန့်အသတ်နဲ့နေကြတာတွေ့ရတယ်လို့ဖိုင်နေဆော့ရှယ်ရေတမားတအူးဖြစ်တယ်ချိုင်းလာဖလော့ကကပြောပါတယ် ဒီလိုစရင်ကောက်ချင်းပြတောင်းတွေကိုဘလို့ထင်းသိမ်းမွေးမျိုးတင့်နေဆိုတာကိုတည်လာရမဲလို့သူတို့ကပြောကြအောင် AFB ကတည်င်းရိုက်ကူးထားတာဖြစ်ပါရဲ့ရှင်